ตยะอเมสงยตนาตังกะอเมสงยตนาตังกะอเมสงยตนาหุสุอัตโตยตนาเมตตุงบาเสยะตมะตุอาตัตตะยุจจุเลสสงโมยิชิโกปุโสภูมิยมันละยอกระโดยะเดยตนะตยะปะนามะกุตุกังเสรณะบังก้าวมุโตจอกมะก้องโตอนิจจะผละเวทัญยามะอันตระคัตเถ โสยิงคะเถ็งจ้องแจคะเถ็งเก็งเญญยะโกมิตะกาละตถาทีละตุตตะสาฆะปัญญาหิริอุตตัปปะติหุโตตุรโกงเตยะโตโกบวชเมชาจูซาเมยุปัญญาอัถุไนเลยะอะทิผิดจะบาสิตะชองตองยาคนเนเสชอกคุณเน วาโซลาภิจ่อ6ရက်สนีนี้19ရက်2014มาเบกูไดเดตาจีเบกูမြို့ဥတ္တမြို့တဲ့ချမ်းမြေရင်းမြိုင်ចောင်းတိုက်အတွင်း၌ဝါဆိုဝါကတ်တော်မူကြသည့်ဆရာတော်တန်ဃာတော်တို့၏သီလဂုံတမာတိဂုံပညာဂုံတို့ကိုအာယုံပြု၍ရန်ကုန်မြို့ရှရ ကုံဖရာတောင်ပတ်မုတ်ဓမ္မဝတ်မုံပိဋကစာပေဖြန့်ချီရေမိသားစုတို့မှပင်စမအကျိန်မြောက်ဝါစုသင်္ကန်းဆက်ကလှူဒန်းတယ်ဓမ္မဝတ်မုံပိဋကစာပေဖြန့်ချီရေမိသားစုနဲ့တကောဝမိဘညီကိုမောင်နှမဆွေမျိုးသားချင်းများဓမ္မမိတ်ဆွေသင်္ကန်းဟာမြာတငယ်ချင်းအပေါင်းသင်းများဝါစုသင်္ကန်းအသည်သည် ဆက်ကလူတန်းခြင်းကုသိုလ်ကောင်းမှုနဲ့အာယုံစွန်းနေစွန်းနဝကမ္မအလိုတော်ငွေများဆက်ကလူတန်းခြင်းထိုကုသိုလ်ကောင်းမှုအစွန်းစုရရတုတ်ကိုရေသက်သွန်ချသည့်ဓမ္မသဘင်ဝဲဓမ္မဒါနအမတ္တဒါနအနေအဖြင့်ဟောကြားတော်မူအပ်သောအဘယထေရပါရန်တရားတော် အဘယမထေကြီးရဲ့ဘဝခရီးကိုဒီနေ့ဘုန်းကြီးတို့ပြောပြမှာဖြစ်ပါတယ်အဲ့ဒီအဘယထေရပါရန်တရားတော်ကိုဘုန်းကြီးတို့မူအယမြမမှုလင်းပြုပြီးတော့ပေးထားတဲ့တရားကောင်းစဉ်ကချမ်းသာဖို့ရာစီးပွားရှာတဲ့ဗတ္တရားပါလေချမ်းသာဖို့ရာစီးပွားရှာချမ်းသာဖို့ရာစီးပွားရှာလို့အမည်ပေးထားတဲ့ဓမ္မကထာဒေသနာ ဒီကနေ့ဟောကြားမည်ဖြစ်လေသောကြောင့်တရားမောကြားသည်မိတရားမနာကြားသည်မိမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုံတော်၆ပါးသခင်တပ္ပိညုဘုရားရှင်ကိုရောမြတ်ကြီးကိုရောသေးစွာလောက်ချင်မိုးရှိခိုး၍ဓမ္မသဘင်စတင်ဖွင့်ကြရအောင်အလုံးပရိသတ်ပေါင်းတော်ကောင်းတို့ကလက်အုပ်ချီပြီးတော့ဘုရားရှင်ကိုရောမြတ်ရဲ့ဂုဏ်တွေကိုအာယုံပြုနေပါ
โอ้ยกะธรรมตนะปะลินฐานะกะนี่ภิโรพะยาศีโกรมยาอาชีจูกอยอปุโซอะเตนะเมกะราพะยาศีโคภิพะยาศีโคปุโซ Abadhe di ime zamju damaram dihidaduzu Dhani irani payadi hudha yarana samyau Dharapa angau no pya pya sansau tenyue swangau Puyami yaguga kala damayanai Damadiragu ชวยเมียอายองเนลายองถွေถွေลายองโนแท้กะเดกะระมะกะอวินจีปะล้วยอลินติตะลาภะพะปวาไนทะเพียงกะบาตะลวามะยะระนาเตยันติหุโตอะยองวาแลชิโตมุบาเวทะโตลอกิญญู ลั่วเจ้าเนณเจ้าเนเปมาเจ้าฤเนกบาเจ้าฤศีศีตะเมมีมียายะอะแค่เมธิเมศีบะตะเมละตินทะตะเกตุไปจาเวบันตะเปญุตาสวยญาณโนภิเอกันติเมโนมุบาเวทะโตสันติมา ตะเกบาลุมาตาสงไถสงเพชรล้วยสิ่งตะลุมญาตอตาลุขณะมะบอละแลยินตะเมอกะมันนิลิยันติสังเวปွင့်ปုံเตนพะยาศิงกุรอมญาจีติกุเรติอไมกุเมกวาเสี่ยวอมองโกเพียงควยล้วยอลินตะตะจีติเน โพอุริตองเตยสีมามะยาวญีตะเป๋ยเผ่ยเนตะยิ่งยิ่งบ่ท้อหนอมูแก่เลยภีสันติมาลีจุงโหแห่ยะล้วยเลียกูเมียนโดมูติเตกูเมียนนั้นเนลาสังยะระนาผิดโดมูบาเปนโดพะยาศิงกุรอมญาจีเผยาดอนตวินบุอะเมียนบุ อสิมภูกะอมุกัญญะตะเพอบุทธะสิทุเตโกอบุทธะด้วยฉုံเญอองยุทธิเอเมียเสนัยติเอวะปัยผิดดอมุโตอสิมญาจีติธาตุสุชิชิโตปารมีตะวะอนิดาสอ่วยอะเมยตะโววาทนาขัญญะตะเพดัมมะระอะไดยเผ่ามันสวานิจะกงโต อิเมสันตุชิบวะสยายินโตจองอะเออะเมียโกตาจ่ายล้วยเนจะกงโตโทโทเมียสวาตัตตวะอนันดมันตะเมียโตโกธรรมรันติหิกงโตญ่อ6สงจีบงโน6ขันเตยาโตนิหุโตเมียยองญีปันโตภิญบาบาติติ ปารมีไดฐะมะโชแก่จาติอไตในบันမျိုးนันอมตะเมมาฉันตาเสหม่องชวยมะตั้นหะอองยีอองเวสันตะจีจีตะลีลีปะบาวินล้วยทอลินโนมุแลบากะบะหม่องมะตีมะยองญีญุนพุทโธภิญอะทุจะตะเยมะสงไนติ ช่วยพ้องไกรกุรอมญาติพะยาสาธุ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 มิตรภูสบายเลดิยุสโซยินเนมิตรปลุไล่จายะอองอารมณ์แม้ไล่สุบาเสจาวละอนันดานัย ลงสงขะเถิงตัตตวะฤโกมาตันตังปุพังสวยเถโกมาตันตังปุพังสวยเถโกสิญยะละกินบาสิโกสิญยะละกินบาสิเวอตันตัญญังขะเถิงโน
Xiao nga đến luôn nhảy ba gì Xây mà đã nam bù bằng xuê đề Xây xế nhé lê kiên bà dì Xây nhé công khăn nê bà nà Xâm nhé nây bà dì Ê đà gà Buddha hoja medata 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 Buddha hoja Ko sin ye le kin ba si Ri e dan dan yan kha dain no Xiao nga dain lo nyain ba si Sai ma dan dan pu ban swe de Sai sin ye le kin ba si Sen ye kong khan neibana Samya naibazi Edaga Buddha hoja medata Buare dambabi Tapi dia wujudan tu toko rogo wina tadu, madu bawa don teraya duki di kayu ko bawa. Tapi dia langsung na be ubah yoga andere hudemya bangdo di, wujudan tu siang lue jauhnya jawa zigo, toko sa toka daya di legau rogo sa kana yoga di legau wina tadu jauhnya pasi. Anda raya anda rebau do di ma bawon do macam yang jawab si kongle duki duki dau kosai napsya jau ma cang da wang da jagong nipsi jue iga yuga saya dango jolan nain jagong ni bawa do bawon do kau zama doipsi nain jawab si kongle di Meda adida meda badanamya biu biro dini dama deben saten lo pue made la ole di aucha talo ko yeshi taine me iriya boko bien biang tailo dini home deya bie dai chanda boya siwa shade badaya bale loka rema luri aloa mene molenga nyane mo chou ta lo lo ne Balau ni jah dah dong tu siwa sya ni jah Eri siwa sya de jau nga Tu piyo siyam lu alung tibi ta Dodo lewe Lure gane sya ni de siwa ku Dama lanyau mo demi do Ba siwa de tabi do Sya ya male Siwa sya ke ye belu chanda Tukha de ku ya doa de sura Abba ya mati jine Tati piya malu Dajau Abe ya mati ye chong ya tete tada ka cholo tini punyi piop ya ma shibare dajong ke hidawa boga do danau tilang araya kana do wiba danau kane ya ta dong lebe boga tada ne dong lebe kaba teya lo liba le lo doa jong e song e la doa do Buddha Tathani Tathama Dungbya Tathana Yau Lim Buddha Khe Akha Dwe Nai Dungbya Dindiyana Pritha Bhangtura Gaunu Di Bhagata Kurai Shyata Kusibwama Dhanau
nyane sise nyane sise dana sore asine go kehedewa sedana dara lele psyapse kauzo ajibiu tau yuja go miyue kanado goze chau pya yoga do lonzo anese kanda sode agapema dilao ngaba shiba paramya sainse dila anego kehedewa wide di sedana sautainye sore jena psyapse ကောင်းစွာကြည်မြူထုတ်ယူကြကုန်ပြီ၍ဇိဝတ္တဖြစ်ပြမြန်စွာအသက်ဆိုတဲ့အကားထဲမှာဝိပဒနာခန္ဓာဖြစ်စဉ်တကယ်မြင်냐ဝိပဒနာဆိုတဲ့အနှစ်တရားကိုကနေယသတိတမစဉ်ဉာဏ်ရှင်လက်ထုတ်အရာကုန်လျက်အာထုတ်ကြည်မြူ ยะอยู่รอมุไลจะกงยาตะดีโลกะเรมาเปียวนี่แหละสกาตะคุนชื่อเลยปะยิตัตติปะยิตัตติเลยจาวุเวเอไอ้กองสีบวายะตมะกว่าไอ้กองสีบวายะตมะกว่าตุสีบวาเวตุจีดาไอ้กองสีบวายะตะตะกว่าไอ้กองสีบวายะตมะสีบวายะตะบะเนี่ยโลกะเรมาเปียวจาเร ဟုတ်တာပေါ့လူလောကဆိုတာဘေးတိုင်လူတိုင်းလူတိုင်းကစားနေဖို့ရှိတဲ့အတွက်ကြောင့်မလို့စီးပွားမရှားရဘူးလားရှားပါဘူးဒါကြောင့်လူသားတိုင်းကစီးပွားရေးသမားတွေကြီးပဲလူသားတိုင်းကဗါတယ်လဲစီးပွားရေးသမားကဲကောင်ကောင်ပြောမယ်မရှိလို့တောင်းစားတဲ့တရားဥစားလည်းပဲစီးပွားရေးသမားပဲမရှိလို့တောင်းစားတဲ့တရားဥစားလည်းပါစီးပွားရေးသမားသူစီးပွားဘာလို့လဲတောင်းရမယ်လို့ကသူစီးပွားပဲဟုတ်တယ်မဟုတ်လား တရောင်းသားကမတောင်းသားပဲနဲ့အိမ်မှာငုတ်တုတ်ထိုင်နေလို့တိပရငုတ်တုတ်ထိုင်နေလို့ရမှာသူလဲစီးပွားရှာတာပဲသူလဲဘာလုပ်တာလဲဟိုကုမ္ပဏီကြီးဖွင့်ပြီးတော့ကုန်တွေရောင်းနေသွင်းကုန်ထုတ်ကုန်တွေလုပ်နေမှာဈေးဆိုင်ကြီးဖွင့်ပြီးတော့ကြာနေမှာစီးပွားရှာတာမဟုတ်ဘူးတရောင်းသားလဲပဲဘေးတိုင်သူစားဖို့ဖို့နေဖို့တောင်းရန်ရှာဖွေစားတောက်ချင်းဆိုတော့အဲ့ဒါသူစီးပွားရေးပဲတဲ့ အဲ့တော့လောကထဲမှာရှိတဲ့ပုပ္ပူရရတတ္တဝမှန်သမျှအနန္တတွေကဘယ်သူပဲဖြစ်ဖြစ်စီးပွားရေးသမားတွေကြီးပဲပါတယ်လေဘုန်းကြီးလည်းပါတယ်အမဘုန်းကြီးများစီးပွားရေးသမားလည်းအဲ့ပြောတတ်ကြလဲအေးဟုတ်တယ်ဘုန်းကြီးလည်းစီးပွားရေးသမားဟုတ်တယ်ဘုန်းကြီးလည်းစွမ်းသင်္ကန်းကျောင်းစေတာပစ္စည်းလေးပါမရှိဘူးလားအဲ့ဒါမရှာရဘူးလား ရှာရတယ်ဘယ်လိုရှာမလဲတရားဟောမယ်တရားပြမယ်စာသင်မယ်စာချမယ်ဒါလုပ်နေရင်ဒကာတော်မကြီးညိုပြီးတော့မလိုဘူးလားဒါပြောတာဘေးတိုင်စီးပွားရေးဆိုတာဒီလိုပဲလောကထဲမှာရှာရတော့စီးပွားရေးဟာလောကမှာမှတ်ထားမရင်တည်းတချို့ကအယောင်းဝဲလုပ်တယ်တချို့ကကုမ္ပဏီဖွင့်တယ်တချို့ကဘန်လုံငန်းလုပ်တယ်မျိုးမျိုးပဲစီးပွားရေးတွေမျိုးစုံရှိဘူးလားရှိပါဘူးဘာနဲ့စီးပွားရှာလဲပွဲယုံနဲ့စီးပွားရှာတယ်။ ဘာနဲ့စီးပွားရှာလဲအိုးအထယ်ရောက်ပြီစီးပွားရှာတယ်ဘာနဲ့စီးပွားရှာလဲအိုးဘာလုပ်ငန်းကြီးဖွင့်ပြီးတော့စီးပွားရှာတယ်ဩလောကမှာစီးပွားရေးလုပ်ငန်းတွေဘယ်လောက်ပဲများများဓမ္မလမ်းကြောင်းပေါ်မှာတင်ကြည့်လိုက်ရင်စီးပွားရေးလုပ်ငန်းကနှမျိုးတည်းရှိတယ်စီးပွားရေးလုပ်ငန်းဘယ်နှမျိုးလဲအာဒီလိုလုပ်ငန်းတွေအများကြီးကန်ထရိုက်လဲလုပ်လိုက်သေးတယ်ပွဲုံလဲထောင်ထားသေးတယ်အိမ်ချမ်းပြီးအကျိုး
ลกะลูกาเรชาณีเรสีวะธรรมลาจอมหมดตินจิไลเยนะမျိုးเวရှိတယ်ဘယ်နှမျိုးရှိလဲအဲ့တော့လောကမှာနှမျိုးကဘာတော့ဆိုရင်ပစ္စုပန်စီဘွားရေးနဲ့တမလွန်စီဘွားရေးဘာနဲ့ဘာနဲ့ပစ္စုပန်စီဘွားရေးနဲ့တမလွန်စီဘွားရေးအဲ့တော့လောကမှာစီဘွားရေးလုပ်ငန်းတွေစီဘွားရေးလုပ်ငန်းရှင်ကြီးလုပ်ငန်းတွေဘယ်နှခုရှိတယ်ဘာတွေပြောနေပြောနေဘယ်တိုင်တူတူမှတ်လိုက် ตุลงนี่แหละสีบัวมันเนี่ยฮะปิสุบันสีบัวเยขอเลยบาสีบัวเยขอเลยปิสุบันสีบัวเยขอเลยเออปิสุบันสีบัวเยลงเย็นลงเย็นเนี่ยไกตุลงไปเลยจ้ะปิสุบันสีบัวเยดิลงเย็นลงเย็นเนี่ยโหกุมพานีก็กุมพานีโรงงานก็บะลောက်เนี่ยเตโอ้ผู้ป่วยองค์ก็บะลောက်เนี่ยเตโหมาเสียยาแท้ๆก็บะลောက်เนี่ยเตโหมากันทไรลงตาก็บะลောက်เนี่ยเต
Belau mian de piao piao piye tadi eri yala de pesan de siwai longan lolo pesan yala de ngueje ea eri pokuha tong ten la bi soye chanda mugo yale bago yale chanda ro tugo tati lo mako wula era tati ho chanda bi Hurunga meli doka ti yauda, hurunga doka ti yauda, aku ro chana dwa biye tati, siwa yi tau ten lalu, badau ten lalu le, teja na tau ma tau ten lai chana re, siwa yi tau ten lai bare le, chana re dulu jena meya ula, tai nende jene ndiya re, kasi jene siya re, lu jene lu lu ya re, ho, siwa yi tau ten lai bi soye, chana re re. Edi do bi dai edi siwa ye lou de longan shin yi ko chi lai ja au so tu ba phi lo chan da la da le aku lo siwa ye longan ni taung tin mi do chan da la da do so lo shi ye edi siwa ye longan shin yi ga a lou lou da te tat de naw de ku ni sin tu mo ta la ta kha tu ye siwa ye longan ni ko bi dai shong da la mya da la a shong mya shi la ma shi u la so da ko สีสิดเด้ชีวายลงงานหลุบไปตุนยาเนี่ยหลุดท้าโลยาล่ะครับบาลุว่าแหละสิดไปอ่ะบาลุว่าแหละไปได้อลุหลุดตะละบ่หลุดล่ะดีล่ะบ่หลอกเมียแหละบ่หลอกชုံแหละถ้าสีสิดไปอ่ะเอ้อสีวายลงงานนี่อะญีหลุบไปတော့ไม่สีสิดเพิ่นเนี่ยเป็ดท้ายินตุนยาซ้าตัวน่ะเนี่ยกုံตัวเลยเหมเด้เอ้อล่ะเลอุปมาเลดิเปินได้ไปได้เตชามัปปะ ปิสุปันสีวาเยโลขอได้โลกีสีวาเยดาวมาสีสิปิ๊ดดิเนี่ยเมตตาดิเนี่ยชုံดล่ะเบลอแลสีสิปิ๊ดโลยะเด้เอดิโลลุยะเด้ลงงานมาตะเหมปิสุปันสีวาเยนอกสีวาเยกะตะมะลอนสีวาเยนอกสีวาเยกะบาเด้แลแกดาจองโซไลซามาสาวุเนมุเปสิสุ ยะคุชาราโลกีวายะคุชาราโลกีวาสาวุเนมุสาวุเนมุปิสิสุปิสิสุยะคุชาราโลกีวายะคุชาราโลกีวาโลกีสีบวาโลกีสีบวาโทลุเมียชาทาณีจาราโลกีสีบวาโทลุเมียชาทาณีจารา สีบัวเอ็นอาสีบัวเอ็นอาต่องเตญญาต่องเตญญาลุเมียฉันตามาลุเมียฉันตามาสีบัวเอ็นอาต่องเตญญาลุเมียฉันตามาเนสิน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 อโศมยะเป็นอโศมยะเป็นสัญญะเนยามาเนสินเนสิน အရှုံးမြတ်ပင်ရှင်ရှင်နေရမှာချမ်းသာတဲ့စီးပွားရေးတောင်တင်းတဲ့ဆိုတာဘေးတိုက်ကိုလုတ်တဲ့လုပ်ငန်းကိုစီးပွားရေးတွေကိုပြတ်မထားပဲနဲ့အမြဲတမ်းစရင်စရာကြည့်ပြီးတော့စီစီစစ်စစ်နဲ့ဘယ်လောက်ရှုံးနေဘယ်လောက်မြတ်တယ်ဆိုတာအဲ့ဒီလိုစရင်စရာပိုင်ပိုင်နိုင်နိုင်နဲ့ပြုတ်လုတ်တဲ့ပုဂ္ဂိုလ်ဟာချမ်းသာတဲ့ထုံနေတူစွာပဲယခုပြောမှာကဘေးတိုက် တန္တရာစီးပွားရေတဏီပြောရင်တမလွန်စီးပွားရေတဏီပြောရင်လောကုတ္တရာစီးပွားရေတကြောင့်ဘုန်းကြီးတရားအစမှာပြောခဲ့တယ်လောကထဲမှာစီးပွားရေလုပ်ငန်းတွေဘယ်လောက်များများနှစ်မျိုးပဲရှိတယ်ဘယ်နှမျိုးရှိလဲပြစ္ဆုတ်ပန်စီးပွားရေနဲ့တမလွန်စီးပွားရေတဏီပြောရင်လောကီစီးပွားရေနဲ့လောကုတ္တရာစီးပွားရေလောကုတ္တရာစီးပွားလည်းပဲရှားရမယ်တဲ့ ပြစ္ဆုတ်ပန်စီးပွားတွေကြီးဖိရှားနေလို့မရဘူးပြစ္ဆုတ်ပန်စီးပွားတွေဘယ်လိုပင်ရှားရှားသေတော့ကိုယ်တော့မပါတိပိသားကြီးဒါကြီးอ่ะဒါကြောင့်ဘုလိုဌာနတိလာဘာဝနာလို့ခေါ်တဲ့ကုသိုလ်ကောင်းမှုသုံးမျိုးကိုလုပ်နေတယ်ဆိုတာအဲ့ဒါစီးပွားရှားတာအဲ့ဒါဘာလို့တာပါစီးပွားတော့မရင်လောကုတ္တရာစီးပွားမစီးပွားလဲဆိုလိုက်ပါကုသိုလ်လုပ်တာလောကုတ္တရာ ชาราสีบัวบากุตุลุฏฐาลโกุตตระชาราสีบัวบา
damalon dwe, siwa kwe, mabye shayama, damalon dwe, siwa kwe, mabye shayama, kudu biuya, asyomya ba, techa dweyama, kudu biuya, asyomya ba, เดชะตุยะมาเอเมตะเตยคุณารงค์ก็ပြောแก่เลยอุปมาโลสีบัวโรงงานนี่ชาๆวิธีใดเปิดท่าโลยาดล่ะตั่วจี้ล่ะอโศกเนี่ยอเมยบาเนี่ยบาเนี่ยแหละโอเคครับเดี๋ยวคุณลกุตระสีบัวเยโลขอได้ทานะทีละภาวนาโรงงานทั้งမျိုးโรงงานบะเนี่ยမျိုးโอ้โหมา กันไตรโรงงานရှိတယ်ป่วยโรงงานရှိတယ်ตื้งกုံชุกกုံโรงงานนี่ရှိတယ်ทุนนี้ดูซะบ่ဒီมาแล้วแม้บุญนี่တော့ธรรมล้างจ้องบ่ก็ပြောเยลกุตระศีบัวเยโลขอได้ตมะลนศีบัวเยมาแล้วแม้ปยิตัยโรงงานนี้ต้องกุโรงงานบะนะคุแลธานะโรงงานเยตีละโรงงานเยภาวนาโรงงานเยก้าวมิธานะฤโลกนี่จ้ะตีละฤสอดนี่จ้ะ ตมัฏฐภาวนาฤปวนิจะเดอโศกอเมตตวยามะบะโลวะมะเลโศกเมตตาเลดิเสียรอพระญาติไม่หนอมุเดสกาตะคุชื่อเดปยิตัยอหลุเมตตดุขขะทะอโศกนาอภัตตินีเดเอราเลโซจิสามาอหลุเมตตดุขขะทะอโศกนาอภัตตินีอหลุเมตต ဒုက္ခတာဒုက္ခတာအရှုံးသာဖတ်တင်သည်အော်ဒီနေ့ငါဒါနကုသိုလ်ကောင်းမှုလုပ်လိုက်တဲ့လောကုတ္တရာတမလွန်စီးပွားရေးရှာလိုက်တဲ့သို့တော်ဒီစီးပွားဟာမြတ်တလားရှုံးတလားလို့ဘုရားတိုင်ညံနဲ့စင်စစ်ပြီးတော့ကြည့်ရမယ်ညံရှင်ရမယ်မရှင်ရမယ်ကိုင်းဒါနလုပ်တဲ့အခါမှာရှုံးသွားတဲ့ပုဂ္ဂိုလ်တွေရှိတယ်တဲ့ဒါနတော့ဒါနပဲ ဒါနာစီဝါရေးလုပ်ငန်းကိုလှုပ်တယ်ဒါပေမဲ့လို့ရှုံသွားတယ်ဘာဖြစ်လို့လဲကုမ္ပဏီကြီးထောင်ထားတယ်မကြဘူးရှုံသွားတာကုမ္ပဏီပိတ်လိုက်ရတယ်ဘာဖြစ်လို့လဲမကျွမ်းကျင်လို့မလှုပ်တတ်လို့ရှုံသွားတာအရှုံးပေါ်သွားတာပိတ်ကိုပိတ်လိုက်ရတယ်ဆိုင်ကြီးဖွင့်ထားတဲ့စတိုးဆိုင်ကြီးဖွင့်ထားတဲ့တလားလောက်ရောင်းနေရှုံနေပိတ်လိုက်ရပြီတော်ပြီရှုံးခံလို့ဖြစ်တော့ပိတ်မှဖြစ်တော့ပိတ်
ဒီလိုဆိုရမယ်ဘုန်းကြီးတို့ဗုဒ္ဓဘာသာတွေလှူနေကြတယ်လှူတယ်လှူခဲ့လှူခဲ့လှူခဲ့လှူတယ်လှူတယ်ဒါနာလှူတယ်တိုးတော်ဘေးတိုင်ဒါနာလှူရင်းနဲ့ရှုံးသွားတဲ့ပုဂ္ဂိုလ်တွေရှိတယ်တဲ့အလူမတ္တဒုက္ခတာရှုံးတာဖတ်တင်သည်လည်းဒီဆရာတော်ဘုရားကြီးကကောင်းပြီဒါမြင့်တပည့်တော်တို့လှူတာဒါနာပေးတာကာနာကိုမရှုံးရအောင်အမြတ်ထွက်အောင်ဘယ်လိုလုပ်ရမလို့ဒါလေးသိဖို့ကောင်းတယ် ကောင်းလားမကောင်းဘူးလားဒါကြောင့်ဆိုလိုက်စမ်းပါဒါနာပြုရာအစွဲပါအဲ့ဒါရှုံတော့တာဒါနာပြုရာအစွဲပါအဲ့ဒါရှုံတော့တာဒါနာရှိပွားရေးလုပ်ငန်းကိုလုပ်တဲ့သို့သောရှုံးသွားတယ်ဘာလို့ရှုံးလို့အစွဲနဲ့လှူလို့တယ်ဘာနဲ့လှူလို့လဲ ငါဇွဲနဲ့မလှူနဲ့တဲ့ငါတို့ဒါလှူနိုင်တဲ့ငါလှူတယ်ဘယ်မဲ့လဲငါမရှိဘူးငါတို့တော့ဘာယောက်ျားမိန်းမမရှိဘူးအေတံမမအေသောခမသမီအေတော်မိအတ္တဘယ်မဲ့လဲငါမရှိဘူးမြတ်စွာဘုရားကတကယ်ထင်ရှားရှိနေတာယုံနာနဘတကယ်ထင်ရှားရှိနေတာဗါတဲ့လဲယုံနာနဘကိုယုံနာနဘလို့မမြင်မဲနဲ့ငါလှူနေတာငါပဲသူပဲယောက်ျားပဲမိန်းမပဲလို့အဲ့ဒီလိုငါဇွဲကြီးနဲ့လှူရင်ရှုံးမိတဲ့ ငါဆွဲနဲ့လူရင်ပါတယ်လေဆွဲပါတယ်ဗျာဒါကြောင့်လူချင်းဒါကနန်းလှူတဲ့ဟန်ကယုတ်ငါမဟုတ်သူမဟုတ်လှူတာနန်းနဲ့ယုတ်နန်းယုတ်နဲ့သင်အမြင်ရှင်းလူရင်ငါဆွဲဖြုံညံရှင်မီလှူတဲ့ပါရှင်မီလှူတဲ့လေနောက်တခါပစ္စည်းကိုဆွဲပြီးတော့မလှူနဲ့တဲ့ပစ္စည်းတကူလှူပြီးပြီးဆိုရင်မဆွဲနဲ့တော့တဲ့စွန့်လိုက်တော့လွတ်လိုက်တော့ပစ္စည်းပေါ်မှာမဆွဲနဲ့ဘယ်ပေါ်မှာမဆွဲနဲ့
Nau deka biye tade bebo kugoma lume pesi aro goma lume bekuro mjinyo wuma lumulo dilo metuene depo kuzuene melune tanga komo ayo biulai bare romya eraso aswe tongku kene makene erama miyama erama barele Mazuene lume bisi suene lume poko suene lume soye shomi siwaye longano lobaye loko dara dana longanido puelai baye dodo biye dai shondo abi asueke amere bake ame kaino dagu sume tila sauya amiopa shoma londeja Dila sauya amyopa shoma londeja kain tila siwaye longani lobyami tila siwaye longani shabyano lewe pedade amyopa ye shomi amyodila padila de e mya swa bhaya tatte le thau ja do be dai mya swa bhaya Tawari biyemo zedo ko jau nai do ma tane ndo nde zeng kala kulo ubu nde yire la lai jare ubu nde re mene wu era wita gare kama jare ubu sau la re re wita gare wa yin ubu sau la ro tu nau gane biro wita gare jau ma yin nau gane amiyo temi ngaya pala amiyo temi balau pala na swa biya jau no re we miro tila kan yu Tila kayo biro tayan di tama yong ne wawa toa biro susu ne ubo teri tai biro tame banya sata biro e chanya tame sa biro chen jaro wita kare koma jiga wita kare jau ma jiga ubo teri na toa re taka toa biro ra kwa jiga e para ma ate ayue lomi suro ate chau se kone se si se kude a kwa ayue ri bo e ri re koma jiri na toa biro wita kare koma jiga tame re re ဘွားတို့အဘွားတို့ဥပုပ်လာစောက်တာဘာကြီးပဲရဲ့နဲ့လာစောက်တာတော့လို့သွားမိတဲ့ခါကျတော့ဘေးတိုင်ဝိုင်းတယောက်ကဖြေတယ်ကွဲတဲ့ငါတို့တေကန်နေပြီငါတို့တေရင်납ပြီကိုရောက်ချင်းတယ်ဘယ်ကိုရောက်ချင်းလဲ납ပြီကိုရောက်ချင်းတယ်납ရှိစိန်ကိုခံစားလို့လို့ဥပုပ်စောက်ပါတယ်ဘာရှိစိန်납ရှိစိန်ကိုခံစားလို့လို့ဥပုပ်စောက်ပါတယ် ကောက်မှာပြီဖွားကောက်မှာပြီဖွားဆိုပြီးတော့ရှေ့ဆက်သွားဟိုးနာမှာအသက်အရွယ်အလန့်ပိုင်းလောက်ရှိတဲ့အမျိုးသမီးတွေနားရောက်တော့သွားမေးတယ်တဲ့အဲငါ့ညီမတို့ဥပုပ်လာဆောက်တာဘာကြီးပဲကျင်းနဲ့လာဆောက်တာတော့ဘယ်လိုလဲကြီးပဲကျက်လीပြောပါအောင်ဆိုတော့ညီမတို့ကတော့မချစ်မနေတတ်တဲ့သူတွေနဲ့ပေါင်းတင်ဆက်ဆံနေထိုင်ရခြင်းမှာကဲလို့ရပါလို့ဤဧကနာကြည့်ရတာဝိသကတကမာကြီးကို ဖြေတဲ့ဒီတက္ကမကသူ့ယောက်ျားနဲ့ရံဖြစ်လာပုံရတယ်မင်းတို့တိုင်းအဲဒါကြောင့်မလို့သူဒါဒီမှာဥပုသ်ဆောင်ပြီးတော့သူစုတောင်းတယ်မရှင်မနေတဲ့တဲ့သူတွေနဲ့မပေါင်းသိမ်းရပါလို့ဤအဲ့ဒီစုတောင်းတယ်တဲ့ကျွန်မကတော့ဥပုသ်ဆောင်အဲကောင်းပါပြီကောင်းပါပြီဒါနဲ့ဘုရားရှင်ကိုရောမြတ်ကအေးဝိသကတက္ကမကြီးကနောက်တစ်ခါငငယ်အသက်ရွယ်ငငယ်အမျိုးသမီးတွေနာသွားပြီးတော့မေးတယ်တဲ့ညီတို့ကတော့
ဒီလိုဥပုသ်စောင့်တဲ့ရည်ရွယ်ချက်ဟာမွေးတဲ့တအူးဟာเนาะတအူးဟာယောက်ျားလေးလိုခြင်းလို့တဲ့ဘာလိုခြင်းလို့တဲ့တအူးရတနာယောက်ျားလေးဖြစ်ပါစေလို့ဒီစုတောင်းပါတယ်ဒီတိလာကြောင့်ဒါနဲ့ဟိုကုမာရီလို့ခေါ်တဲ့အဲ့ဒါ 15 ကောင်းตาကောင်းရရပါလို့ဤဒီရွယ်ရဲ့နဲ့ဥပုသ်ဆောက်လာတာတဲ့ကဲဝိသကဒကမကြီးပိသတ်တွေအဲ့ဒီမှာရှောင်ပြီးတော့မေးလိုက်တာဒီဥပုသ်တဲ့900အလုံးကအမျောနဲ့ဥပုသ်ဆောက်လာတာဘာနဲ့ဥပုသ်ဆောက်လာတာအဲ့ဒီလိုအမျောနဲ့ဥပုသ်ဆောက်လာရင်အဲ့ဒီသီလဒီရှုံးပြီ
Eri tila longan di barele. Dajau bolo bedaye. Kunado nga ponyi soge dale lai biro soji zama tila sauya. Amyopa. Shoma londeja. Tila sauya. Amyopa. Shoma londeja. Era wida kaka aku mebi do piata doa piata shaubia. Ya sabia dilo dilo seja bari do piata shauda. Era tala ido. Wida kane uba di kama ngaya wutu ga kana tala ido. Era wii ma bioni da dozu. Do loko dada siwa ye damalon siwa ye lo kore siwa di do. Lo do lo ne jada. Era choja do era dilo dila saudi jenya uba pia balu nya pia balu isoi. Shoumi ire. Kai nau siwa ye longan de go biye da ye bawana longan de balongan le. Kai bawana longan male be bawana di wudo longan ni go pue mi do lo kai mi so ye a shou ne a miya doe ya me bane doe ya me le. Kai bawana longan lo lo shou na be lo bo go ro so da so ji da ma bawana pua ya a ma lo da. Eda shounora, bawana buaya, amaloda. Eda shounora. Oh, wibadana bawana tamada kamatan dia joza buanya atau biso yang lebih shounya dua jiwa. Kuma, tiasa kau ini, yaitu ada mah biar. Hei yogi dia mah malu sini. Tadi kami doa, sah tadi, tua tadi, thay tadi, ay tadi. Tadi berana tahu dan payah orang bukan. Tadi lemah lusine. Tak lemah sih betul. Lusia muiya tuna pung tu yang sah sekarang nevasine. Amas jilo, ay mekhe mesekan dalanya ase. Tak lemah sih betul. Thay lemah sih betul. Asih do lewe, amasih do. Tuma makai do. Amma melusine, amma melusine. Aku memilih kalama mina mina malu kemudian siaga nyuncare mian suami aja kalau mian kalau tadi berana tuh dah malak kuda sana gasa tadi kapiro malu tadi kapiro makai ni tau yogi apa ya day amade lonye show mire amade lonye barel le amade lonye kile wenyan se medeba. Amari jeni baru global dosa muka kili dari mulai kili dahwin lain show me kili dahwin lain show me, hello, amasai lain kili mawen nyansin tedora nyansin tapi soin miabi, kaya untuk dole malai sama, kudu kamu dana longani longi re, tila longani longi re, nama rawi wata napa wana longani longi re, tila longani tunggu longi dah. Era tamalon tuai siwasha, berdua siwasha. Dan ini biar yang loko utara tuai siwasha ra, dodo berdaya siwasha re pokuwa, kosha re siwa, shola miala sura, tuaya lam tuaya ula. Tuai jide kaja doma ngadana luda, cibu sini tanah sini ne luna ini ngadila saudi da, cibu sini tanah sini ne saudi ini. Ngau bawa na tamara kamadhan dia puamia joza atau danga amat dari meli pene amat sesi mana ini soye bayi eri bogo ga miabi eri bogo barele siwa ye longani miado chandare siwa ye longani miado bafile eva chandare lu chanda deva miyau kelewe elana chanda biama chanda nausu deva chanda tiau wena ini lo. Dajau bedai lu sura matawa lu lo karego yaulara siwa naku syayare siwa benaku besoban siwa yene damalon siwa yere no edajau molo edale soji dama siwa naku ya ausu kuyo nauba chandama siwa naku ya ausu kuyo nauma chandama kain bayi dahi siwa banaku le piso ban siwa yele siapa loko dara siwa yele kore kudu kamu le siare dajau bayi dahi dia kau zili pidara barele chandabuya siwa sya barele
เอลุจันตานัจฉันตาปะมาฉันตานิพพานฉันตาที่อย่างยောက်ชิงสีวาสยาอะโลอะเมสีวาสยาบาสีวาแลโซยินตะมะลนสีวาตะนี้ပြောရင်โลกุตตระสีวาโลกีสีวาแลสยาโลกุตตระสีวาแลสยาโลอรหัตตะโพปอกโกยောက်ตวาดาไม่เทจีตะบาสิเดอัปปะยะไม่เทเดบาไม่เทเนเดไม่เทเนเดเมียสวาพะยาชิงกรณเมียไม่ရှိတော့ပါဘူးปริณิพพานสันตวาบิ พระยาชินกรณเมียปริณิพพานสันตวาบิรอมิสิมาเดตะโลขอเดอินเดียနိုင်ငံမှာဘုရားတရားရှိတယ်တဲ့ယွာကြီးနာမည်ကဒေဝတာယွာတဲ့ဘာယွာတဲ့လဲအေးဒေဝတာယွာမှာအမတ်ကြီးတယောက်ရှိပါတယ်ဒေဝအမတ်တဲ့ဘာမတ်တဲ့လဲဒေဝအမတ်ကရှင်မယင်ထံခံစားမေမှုရန်ကိစ္စဆောင်ရွက် သူရွာလဲပဲသူတခါတည်းဒါရေးနာရေးကိစ္စကစားစီးပွားရေးတိုးတက်အောင်သူတခါတည်းကြမ္မာဆောက်ရှောက်ပြီးတော့ဒီလိုသူရွာကောင်းသားဘို့လို့ဆောင်ရွက်တယ်လောကစီးပွားအကျိုးကိုလည်းသူဆောင်ရွက်တာတနေ့တော့ဘုရားတရားအဲ့ဒီမှာရွာတဲ့မြို့တဲမှာရရေးရွာရေးကိစ္စတွေဆောင်ရွက်ပြီးတော့အဲ့ဒီဒေဝလို့ခေါ်တဲ့အမကြီးကအိမ်ပြန်လာရေချိုးအမကတော်ကြီးကကိုဒေဝရေ ကိုဒီဝါရေသမင်းစားတော်မလားအေးစားတယ်ကိုရာသီကူတို့ကပူပြင်းလာတော့အိမ်ရှိမှာမကြီးမင်းကြီးအောက်ပါဘေးတိုင်ကွပြစ်လေးခင်းလာတယ်အဲ့ဒါဆိုရင်အိမ်နဲ့သမင်းမမပြင်းဘူးတော်နေပူပူနဲ့ပြန်လာတာရေမိုးချိုးပြီးတော့အဲ့ဒါအိမ်ရှိမှာပဲကွပြစ်ပေါ်မှာသမင်းဝဲလေးပြင်မိမယ်ဘယ်လိုလဲအေးကောင်းတာပဲကွအရေးအောက်မှာအေးလေးလေးတဲ့တိုက်အရှင်းပြေးတဲ့ဟေ့အဲ့ဒါအမကတော်ကြီးကဘေးတိုင် ထမင်းမွဲလေးပြင်ပြီးတော့ရက်တောင်လေးခတ်ပြီးတော့ဘေးနားမှာလဲအမတ်ဆိုတော့စောက်ရှောက်တယ်ပုပ်ကိုယ်လေးရှိတာပေါ့အစောက်ရှောက်တွေပါလေဒါလန်လေးများကင်ပြီးတော့ဒီမှာစောက်ရှောက်နေကြတာအဲ့ဒါရေမိုးချိုးပြီးတော့အမတ်ဒေဝကြီးဟာထမင်းစားမလို့ဆိုပြီးတော့ကိုပြဘောထိုင်ဇနီးကဟင်းနေပါလေခက်ခက်ထဲ့ပြီးထမင်းစားနေတော့မှာဘေးသားတွေအဲ့ဒီဒေဝအမတ်နေတဲ့အိမ်ထဲကို ခွေးပိန်မလေးတကောင်ဝင်ချလာတယ်တဲ့ပိန်မီဆိုတဲ့ကဘေးတိုင်အစာအာဟာရပြတ်လို့မပြတ်လို့လဲဝင်လာတော့ဒေဝအမကထမင်းစားနေတယ်အဲ့အနားမှာလှန်ကင်ပြီးတော့စောင့်နေတဲ့တတ်တော်စောင့်ကလုံညုံရေးပုပ်ကိုလုံညုံရေးယူတဲ့ပုပ်ကိုဟာခွေးဟာခွေးဆိုပြီးတော့ ခွေးတခါတဲ့အနားမှရှိတဲ့ဒုတ်နဲ့ငဲနဲ့အဲ့ဒါရိုက်ပုတ်ထုတ်မယ်လှုပ်တော့ဒေဝအမကြီးကဟဲ့မရိုက်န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 ဲ့တနာပါတယ်သူခမရသားတဲ့အမေခွေးမကြီးကြည့်ရတာပိန်ချုံပြီးတော့စားတယ်တောက်ဆံရှိလို့ဝင်လာတာဟဲ့နေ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 ခဏနေခဏနေဆိုပြီးတော့အဲ့ဒါစားနေတဲ့တန်းလန်ဘေးတိုင်သူစားနေတဲ့ထမင်းဝဲတွေကကြက်သားဟင်းတွေပါတယ်နောက်တစ်ခါထပ်ထပ်ခက
ကိုယ်တိုင်းနေပြီးတော့ထမင်းကျွေးတယ်မလုပ်တယ်လဲအဲ့ဒါဒါနာကုသိုလ်အဲ့ဒါဘာကုသိုလ်အဲ့ဒီမှာကုသိုလ်နှစ်မျိုးရတယ်တစ်မျိုးကထုတ်ခွေးမလေးကိုနော်ထုတ်ခွေးမလေးကိုဟိုမှာတတ်တော်သားကရိုက်မလို့လှုပ်တာအဲ့ဒီမှာတားတာအဲ့ဒါကုသိုလ်ကောင်းမှုတစ်ခုတားလိုက်တာဘာစိမ့်နဲ့တားတာလဲကရုဏာစိမ့်နဲ့တားလိုက်တာမလုပ်ပါနဲ့ကွာမင်းကတလေးဆံပဲဗာတိမှာတော့ကွာ นิดามาหาไม่รู้ป่ะเนี่ยนิบาติฮะซาบาติဆိုပြီးတော့အဲ့ဒါခွေးမလေးကျွေးတော့ခွေးမလေးရလဲအာယာပါယာနဲ့စာသူကြီးပြီးတော့ပေတိတွေဖြစ်ပြီးတော့ခွေးကောင်းလေးကိုတတ်ပြီးတော့စာစာဝါအောင်စာဝါအောင်စာဝါအောင်စာအေးနိဒာသမီးတွေအများကြီးအေးဝါအောင်စာဝါနိချမ်းသာပါတိချမ်းသာပါတိချမ်းသာပါတိနဲ့ဘယေတတေခွေးမလေးကောင်းတဲ့ကြောကိုပတ်တာပြီးတော့မေတ္တာပို့ပေးလိုက်တယ်ဘာပို့ပေးလိုက်တယ် တို့ဘေးတာခွေးစာကျွေးဘူးလားမဝဘူးပါဘာသူပြစ်စာပြီးကျွေးတာဇိုင်းသားမဇိုင်းနဲ့ခွေးနှကောင်ကိုက်ရင်အဲ့ဒါအိမ်ကနေငေါ့နေတယ်တွားခွေးရတဲ့ကိုက်ဘာလို့ငါတို့အဲ့ဒါကြောင့်နေတော့မကျွေးချင်တာဒီလိုဘေးတာရေနော်ဒါနာလှုပ်တတ်တော့ကြည်စမ်းပါဦးလက်လေးနဲ့တခါတည်းခေါင်းလေးကြောလေးတတ်ပြီးတော့စားစားသမီးစားစားအေးအေးစားဝါအောင်စားဝါအောင်စားဖြည်းဖြည်းစားဖြည်းဖြည်းစားမဲမေတ္တာပို့ပြီးတော့ ကျောင်းနဲ့ကောင်းကိုပွတ်တာပြီးတော့ပေးလိုက်တယ်တဲ့ခွေးမလေးရလဲအမလေးပေးတိုင်ဝါအောင်စားပြီးတော့ပြန်ထွက်သွားပြီလို့ဆိုလိုက်ကြပါစို့
Era tu bawa amadi, dewa amajia, di kudo kamu, mama yaya tu, sama uza, sana ni dan langa, ni biro, cha biro, cuy lah. Dan eh doro biasa, tadang konglo, eri dewa ama, di luar eh kajaro, bema tua biro, luwen zat tua biro, dongsoye eri dewa dah yuama bere, tu negere yuama bere, piang biro. Dewa dalu korang jadi malu, anda biasa deh. Canda cewa deh, miba miyu mana? Kadai luwa dah biasa. Biasa biro ada jaya ulara, inaunca, tiwa itu nak kau biasa. Pernah tak kau ke? Ama bawa deh. Nau tak kau ke? Di mana teh bawa deh? Lah biro. Inaunca, tadi tu miri ne. Biasa sungguh siwa usan di biro. Ada ngaji lau, ngaji jo ajuai lau jaya ulara kaca rawa. Kai, tadi demi dia le tuo tu inau le pipi sungu pini bi ngamia swabia tada naro uem biro dengan uem melo swabiro beda deh edima bawa wadi lo kore jauh dari mata biro bawa wadi jauh ngan syarof piaji ko syarof piaji biro tadi demi dia le lelulu ya bawa bi piaji biro tada naro uem lo dengan uem piaji lo kuentau kuentau ne kama bawa wadi jauh syarof piaji ka edi Dewa dah amak kane biro lare thodat hego tengah wepe de tengah wepe biro tengah kane sen lare kama beda de tu ye nama ko abaya mati de pamati de abaya mati lo buat mita yang kami lo tadanaro pio lumutwa dobe ne tadanaro ma wibadana dia de joza buamnya atu biro nilai da Eda ye erima bahsi larong soye India tak kuen lawa, tapi ni menyayi mata si biro. Tapi bunga ni tak jual tahunya larere. India mah, tapi muiyo, tapi ni demi hari kosu tak ka. Ah, dekare luri le tua bi luda muri si. Ah, dekare tapi ya, me ucu de buku nyam si ne kaja la dari si laro. Tersebut leh yuari suami lo pijaro belum hilal leh leri lalu macam itu siwa shalu macam itu dijare mabe dah deh mau kau naro ye jiraro sule kabir leh side bar leh side eh mau kau naro ye jiraro sule kabir leh side ada di beji leh side lah tapi bener luriha ni zaya leh tua biro siwa leh siasa Saya lo biolo meyaro yare ni yare tua, ini beru kajiya. Belau saya dong soye biyedai. Tenen tenen temu, senen tenen jare le. Belau jare. Tenen le tenen bobo biro solare miodu mioda juadu juadare. Jijia mianu ya syabu ya tau biro juadare. Piau biyajaro juale ludo kongduabi. Kongduare kajara di ma. Belu ma cini temu kau no saya tau ini tenya. Erane semio dega. Tasha le uze. Jadi dorong dia di mana nilong sih dorong biau nombai, kuzen like kay, la like, la tua jadu, mudah aku orang ngama, di mana terjualu biau mudah macam sih, ngah ngah beti, kalau balu di jang tanah deh tuan ini deh, tanah deh tuan ramu, ngah body beni ma body yang kena wade beri dae, ada deh matapa body bema, no nize nize body bengo ye tone ye lau ne ye ne puzore. Eri body mengajar eh nyawu eri body mempercaya mah amai terai desi miro body yang mana wo biasa biasa perih ni bangsan waro lewe di body benih ya peribaga sedih tay dere dah jauh payah Allah dah cinyo biro di body bengo tu balu le nerai nerai yedo miro amai terai de leje miro di body yang mana wo nau deka eri tu dalam tu ne jauh boh ma biye dah deh Miasa apa yang saya korang miasa datori si deh, barisi datori isi deh, buat dahara datori di negeri so ini boleh dapat ni barisi kerana datori cukup deh, cewi deh, datori kahani si deh, eri datori apa yang datori se, eri di datori tu abis so ini boleh juga na wallet piye me, di datori le sausau melu mesi, buat melu mesi piye me, dah jauh masaya yang deh barisi lo. Bodi yang mana wujud yang ni, dah dorang itu tinggal sah sah yang ni, ngan ni ke memang tu tua jalan solo. Belum mah kau mian orang diusir kau mah dekau thagai ni beri tu ngan dorang lay lalai me. Dah ni thagai, tapi awal lom biaya dah piang tuan.
ตุ๋ยเมียวนี่ลาขอได้ตุไล่ไม่ตัวเอากุ้งมีชื่อเนี่ยหลุยวาได้มามะเนี่ยโมลิน่อตะเบ้บ่ายพี่รอยวาได้ซ้องกันถั่วตัวได้บะดู้มาถั่วมาลาวกะมาลาวนี่จ้องไว้เนี่ยก็เยคับพี่รอยีตอกเยตอกพี่รอลงนี่จะอลุบ่ลุได้ยีตวาคะบอดี้เป็นนี่ก็เยเนี่ยปูซอได้ญาญแยกนี่จานี่ได้ตะเบ้ซีแลได้บอดี้ยิงกะนาวอไตแยกไหนแยกต้องแยกจ้าดอกพะเยไตอาหารปะปี้บะปะปี้ได้แล อาหารปะเปมဲလို့ဘောဓိယင်္ဂနာဝုတ်ကိုမဖြစ်ဘူးတဲ့ဘောဓိပင်ခြေပလင်ဝေမှာဘာလို့တလဲခြေရင်မှာလုံနေရအလုတ်ကိုလုံတယ်တဲ့နေကလည်းပူအစာအာဟာရကလည်းမရှိဆောမစားအာဟာရကြာရေလေးနဲ့မြတ်တာပြီးနေရတာဆိုတော့အဲ့ဒီမှာဝေယဝိဆာမလုံနိုင်ပဲနဲ့မူးပြီးတော့လဲသွားတာတဲ့အဲ့ဒီခြေမှာဘေးတိုင်အဲ့ဒီဘောဓိပင်ကြီးကိုစောင့်နေတဲ့ယောဂဇောနတ်မင်းကြီးတဲ့ဗန္နာမင်းကြီးတဲ့လဲ ယောဂသောနတ်မင်းကြီးကဘောဓိပင်မောင်ကနေကြည့်ပြီးတော့အလိုဒီအဘယမထေကြီးကတဲ့ဇွဲကောင်းတာပဲဘောဓိပင်ကြီးပုံမှာသူတော်တော်တန်ရောနေရှိတာပဲဒါကြောင့်မို့လို့ဒီကိုယ်တော်ကြီးအာဟာရပြတ်ပြီးတော့လဲနေတာဒီတိုင်းကြည့်နေလို့မဖြစ်တော့ဘူးငါလူသားရောင်ဖန်ဆင်းပြီးတော့ဆွမ်းကံမှာပဲလို့ဆိုပြီးတော့အဲ့ဒါဘောဓိပင်ကြီးမှာစောင့်နေတဲ့ယောဂသောနတ်မင်းကြီးကသာသနာတော်အတွက်ဆုံးရှုံးပဲအေးမြင်ပြီးတ
ဆောင်းကနေတိုင်းနေတိုင်းအဲ့ဒါယောဂသောလူတဲ့နတ်ဆုံးဖုံးပေးပြီးတော့ဒါကြောင့်ဘုန်းကြီးတို့ဝေဘူးဆရာဘုရားကြီးမိန့်တော်မူတဲ့သံဃာတစ်ခုရှိတယ်ဘုရားတိုင်အိုးဆောင်းမရှားပါဘူးတဲ့တိလသမားကြီးပညာသိခါတာပြည့်တဲ့အောင်လှူထားပါတယ်တော်တယ်မှာသွားလဲပဲလူသူမရှိတဲ့တော်တယ်မှာလဲပဲဆွမ်းရနိုင်တယ်တိလသမားကြီးပညာသိခါသုံးမှာတာလုံကြောင်အောင်ဆောက်ထိမ့်ပါတယ်တော်တယ်သွားလဲပဲဆွမ်းကတ
เอ้อบริเวณนี้สร้างนี่แหละโยคะโซนาจีกันซ้นเส้นพี่รอหลัวแหละไอ้นี่ซ้นพ้นไปพี่รอเอ้ตุสิทธิ์เทนอเทนเนี่ยดีนาหลุไม่ใช่กูงั้นนี่ได้ซ้นล่ะหลุนี่ล่ะเอกานะรอโยคะโซ เอ๊ะตาตนาတော့အနှစ်ဖြစ်တယ်သီလသမားတွေပညာသိက္ခာသုံးပါတရားကျင့်နေကြိုးစားပွားများအားထုတ်တော့ဆုံးနေပါလေဖုံးမိအာဟာရပြေတော့ဘောဇနာတပ္ပယာမြတ်တာခန္ဓာကိုယ်လည်းပဲတောင်းတောင်းတင်းတင်းဖြစ်လာအောင်တောင်းတောင်းတင်းတင်းဖြစ်လာတော့တိုင်းမိကလည်းဘယ်လောက်တိအောင်ငါ့မောခေါမတဲ့ဘေးဆိုင်တယ်မသိဘူးပြေးတယ်ဘာမှကိုစားစရာမရှိဘူးလေအဲ့ဒါနဲ့ဟိုဘက်ယွာကတပုန်နေကကဲဟိုမှာဘောဓိပင်မှာတပည့်စီ
ดีกว่าจีตัดจ้าสุดีกว่าจีตัดพี่รอดีกว่าจีอัตตาเนี่ยเป็นดูอัตตาเสมาอย่าไปว่าชูนี่ละติดไปเอาตุ้ยเกิดละหัวกองวะตะบงเราก็เอาว่าตุ้ยเกิดละที่เป็นหลานเนี่ยเนี่ยเดี๋ยวเราเปลี่ยนเบี้ยวเปลี่ยนเบี้ยวเดี๋ยวไม่ได้เลยซาดีอาบามาไม่ใช่ซาดีอาว่าดีกว่าเราตัดไปซาจ้าสุดโซบีรอไปยังท่านเนี่ยเอริมาลูดาสายาเอาเราโซบีรอเอริ ตะบงนี่ไตเมมี่တော့ปุพพวาติเจ้าเบิกโลซุลูเวเนี่ยลาไว้มาเด้ลูซุลูเวเนี่ยลาไว้เนาะอะพะยะมะเทนจีก็เปมาเลยเด้ไอ้บอดี้เมนจีเอามาเตียมั่นนี่บอดี้เมนเอามาบ่าล่องนี่บอดี้เมนจีเอามาเตียมั่นนี่ล่ะตลอดแล้วเวปะยิตัตติเยเอดีมาอะพะยะมะเทจีโกตะบงนี่บอดี้เมนปัจฉะแล้วมาไล่ช่าดามาตุ่ยวุเด้บอดี้เมนเอามาไล่ช่าดาตุ่ยล่ะ ပြောက်နေထိုင်းနေတဲ့ဟိုမှာတို့တို့မတွေ့အဲ့တော့မေးတရားရှိတယ်ရှင်မြတ်အဲ့ဒါဆိုရင်အဖေရမထေကြီးကတကိုးနဲ့ကွယ်ထားတာလားမဟုတ်ပါဘူးမဟုတ်ပါဘူးဘုရင်ထိုင်အဲ့ဒီအချိန်မှာပုထုဇဉ်ပဲရှိသေးတယ်ရဟန္တာဖြစ်သေးဘူးဘာတကိုးမှမရှိဘူးတို့တော့အဖေရမထေကြီးကိုရိုက်မယ်နဲ့မယ်တတ်မယ်ဖြတ်မယ်ဒီကိုယ်တော်ကြီးအသာချက်စားမယ်လို့ဆိုတာလာတာဘာဖြစ်လို့မတွေ့တာတော့ဆိုရင်ကံကွယ
wa ama phit sin kala ga khwe bai ma le chan ne wan la do ho kaung wa yai mae ne mae lou do ha ma yai ne ma yai ne ma yai ne karuna sait ba sain le bayin dai eh di ma siwita dana le kho ba de karuna sait ne khwe ma le yai mo net mo lou ni da ma yai ma net ma tat ban ne lo
ตากะเรกุตุกังกะปะยะไตตุกุกาเวปิราดาเรโกลุเตกังบะดุลุเตกังดาจองบ่โลปะยะไตยอติวิริกะชะรอพะยาจีสีทาเดเล็งกะเลสีเดไลโซจีทามาตะแกเอเยตะแกเวดวินตะแกเวดวินแกเตเมตุแกเตเมตุมะชิมุเยกุกุกุตากะโบยา ကိုကိုကိုသာကဲဖို့ရမှန်စွာကုသိုလ်ပြုရမယ်ကုသိုလ်ပြုရမယ်တကယ်အရေးတကယ်အရေးတကယ်ဘေးတွင်ကဲတင်မဲ့သူမရှိမှုရဲ့ကိုကိုကိုသာကဲဖို့ရမှန်စွာကုသိုလ်ပြုရမယ်အေးဆွေတွေမျိုးတွေလည်းမရှိဘူးရွာသူရွာသားတွေလည်းမရှိဘူးတရင်သုံးပေါ်တန်ခါတို့တွေလည်းမရှိပါဘူးအကုန်လုံးဆွတ်ခွာပြီးတော့သွားပါပြီတို့တော့ပရိသတ်တွေရဲ့သူ့ကိုကဲမဲ့သူကကုသိုလ်ကကဲတာဘယ်သူကဲတာကုသိုလ်ပြုရမယ်ရွှေ
ลุเตกังโกต้าเกเรฮาอะคุบวะมะชาวโหบวะดิบวะกูล่ะดุติยะบวะมาอโจไปล่ะดุติยะบวะมาอโจไปล่ะเอ้อมันมีหมดหอกองนี่ลาพี่รอเสียดาบะยะตันเตยคนเนี่ยแล้วไม่กล้าเสียแล้วไม่กล้าเอาดอหอกองนี่เล่ช่อตัวเมียนมาดาဖြစ်ပါလိမ့်မကွာဘာမှရှိမှာမရှိတော့ဥစ္စာအဲ့ဒါနဲ့တို့လဲလက်လျှော့ပြီးတော့သွား အဘိယမထေကြီးကဘိသတ်တိအဲ့ဒီနတ်လူတဲ့ဆွန်စားပြီးတော့ဗောဓိပေချေပလေဝေးရင်မှာဝိပဿနာတရားတွေကြိုးစားပွားများအထုတ်လိုက်တာပဏာရတ္တဓိဝသေနတ်လူတဲ့ဆွန်ကိုဖုံးမေးပြီးတော့ 바보니까우자메드웨사이오도무게바베드디브레다데이아베야메테지요가조루레스왕고포메비도에리보디베니에마데야조자부아미아아토라이다야하나피드와데데바피드와데야하나피드와데카자로마 ပုပ္ပေနိဝါဒနုဒ္ဓတိအဘိညာယဟန္တာဖြစ်ပြီဆိုယဟန္တာတွေကဝိဇာညာသုံးပါးရတယ်ဝိဇာညာဘာနှပါလဲသုံးပါးပါဘုရားပုဒီအားလို့ခေါ်တဲ့ပုပ္ပုသရာပုပ္ပေနိဝါဒနုဒ္ဓတိညာဒီဆိုတာဒိဗ္ဗဆက်ကုညာအာဆိုတာအတော်ခရညာပုပ္ပေနိဝါဒနုဒ္ဓတိသံတမဘဝင်စားပြီးတော့ငါယဟန္တာဖြစ်ရတာကဘယ်ကုသိုလ်လဲအခုဘောဓိပင်ကြီးမှာဆုံးကမထွက်ဖဲနဲ့ယောဂဇိုးလူတဲ့ဆုံးကိုဖုံးမေးရတ
ငါဆိုလဲမပပစ္စည်းဆိုလဲမပပုဂ္ဂိုလ်ဆိုလဲမပဒါနာပြုရအစွဲပါအဲ့ဒါရှုံးတော့တာမရှုံးဘူးအဲ့ဒီဘဝကဒါနာစီဝါရေလုပ်ငန်းကိုငါအမြတ်ထွက်အောင်လုပ်ခဲ့တယ်လို့ပြန်ပြီးတော့မြင်တော်မူတဲ့ပြည်သားတွေဒါကြောင့်ဘုရားရှင်ကိုရောမြတ်ကတရိစ္ဆာနာကတော့ဒါနာတတဝါတတကုဏံဒက္ခိဏပါတိကိဟိဒါပါဘိက္ခဝေယံတော်များအိုရှင်သားတို့တိရိစ္ဆာနာကတော့တရိစ္ဆာတကောင်းအား တလိษံတကောင်းအားဒါနံအလူဒါနာကိုဝါစာနေတဲ့ထမင်းတွေကတဝက်ခွဲပြီးတော့ခွဲပြီးမှလေးကိုဓာတဝါပေးလိုခဲ့တဲ့ကုသိုလ်ကံကြောင့်တတဂုဏံတရားသောအကျိုးရှိသောဒါဒုတိယဘဝမှာဒီကုသိုလ်ကအကျိုးပေးတာတကယ်တမ်းကျရင်ဒုတိယဘဝမှာယဟန္တာမဖြစ်သေးဘူးဆိုရင်လည်းဘဝတရားအထိအကျိုးပေးမယ်တဲ့ဘဝဘယ်လောက်လဲ တလိษံကိုကျွေးမွေးရတော့မှာတတဂုဏံတရားသောအကျိုးရှိသောဒက္ခိဏအလှရဲ့အကျိုးတရားကိုပါတိကင်ခိတဘကောင်းစွာမဲ့အလိုရှိအပ်ပါပဲတည်းပရိသတ်တွေအဲ့ဒီသူလှူခဲ့တဲ့ကုသိုလ်ကောင်းမှုကိုသူမြင်ပြီးတော့အဘိယမထေကြီးကဝမ်းမြောက်ဝမ်းသာဖြစ်ပါတယ် အဲ့ဒီဗောဓိမင်းကြီးမှာဘယ်လောက်နေသွားတော့ဆို12နှစ်တဲ့ဘယ်လောက်နေသွားလဲ12နှစ်ပါပဲ12နှစ်နေပြီးတော့နေမှာပဲ12ဝမြောက်တော့နေမှာပဲတော့ထောအဘယမထေကြီးသည်
Bodhi mula rokhe, bodhi penche ye mabe, prene buddha, kilita kameza, bawaza kana deva yodhe mido, prene ba wensa no muge babi dadi. Amma matin lokhe de kudo kamu abe, dai nausau no arada bo bauti aon jobe badi. ဒါကြောင့်ဒီအဖေရမထေကြီးကစီးပွားရှာတတ်တဲ့ပုဂ္ဂိုလ်ခေါ်တယ်။ဘာပုဂ္ဂိုလ်လဲ။စီးပွားရှာတတ်တဲ့ပုဂ္ဂိုလ်စီးပွားရှာမဖြစ်တတ်တဲ့ချမ်းသာပဲ။ဒါကြောင့်မလို့ချမ်းသာခြင်းသူလူအများစီးပွားရှာ။ဒါကြောင့်တရားကောင်းစဉ်တွေပေးတာတဲ့ချမ်းသာဖို့ရာစီးပွားရှာ။အလုပ်လဲ။စီးပွားရှာ။အဲ့ဒီနေ့ချမ်းမြေးမြဲကြောင်းနေအတွင်းမှာလာပြီးတော့ဓမ္မဥပ္ပိဋကစာပေမိသားစုဓမ္မမိတ
ဒီနေ့ဒီနေ့လုံးမပြေတိုင်ရှာတဲ့စီဝါကလောကုသာစီဝါတယောက်လူလောကတဲ့ရောက်လာတဲ့လူသားအလုံးမန္တမရတို့ဒီစီဝါနှစ်ခုကိုရအောင်ရှာသွားလို့စီဝါဘယ်နှစ်ခုလဲအဲစီဝါနှစ်ခုရအောင်ရှာချမ်းသာခြင်းနဲ့လူမန္တမရစီဝါရှာပါလို့ အဘိယမထေကြီးနဲ့တက်တေတာရကပြလို့ခဏိအဲ့ဒါစီဝါလက်ရှားကြကုန်းတော့မြို့ကောင်းတာမြို့ကောင်းသမီးပေါင်းတော်တော်ကောင်းတို့အားဘုန်းကြီးတို့ဒီဓမ္မကထာဒေသနာတော်ဟောပါတယ်လို့ကိုင်းပရိသတ်ရင်ဓမ္မကဗျာလေးတွေဆိုပြီးတော့တရားဝဲသိလိုက်ကြဆိုလိုက်ပါကုသိုလ်လုဒ္ဒလောကုတ္တရာလောကုတ္တရာရှာရာစီဝါပါဓမ္မ ဓမ္မလွန်တွေ့ဓမ္မလွန်တွေ့စီဘွားကွဲ့စီဘွားကွဲ့မပြည့်ရှာရမှာမပြည့်ရှာရမှာဓမ္မလွန်တွေ့ဓမ္မလွန်တွေ့စီဘွားကွဲ့စီဘွားကွဲ့မပြည့်ရှာရမှာမပြည့်ရှာရမှာကုသိုလ်ပြုရာကုသိုလ်ပြုရာအရှုံးမြတ်ပါကုသိုလ်ပြုရာအရှုံးမြတ်ပါ ဒေချာတွေ့ရမှာရှိဘွားနှစ်ခုရအောင်စုခုရောနောင်ပါချမ်းသာမှာရှိဘွားနှစ်ခုရအောင်စုခုရောနောင်ပါချမ်းသာမှာအေဖရာတပည့်တော်ချမ်းသာဖို့ရာစိဝါကြဆိုတဲ့တရားတော်ကိုနာကြရတဲ့ဓမ္မသဝနာကုသိုလ်ကံစေတနာ တရဏဂုံသုံးပါးနှင့်ရှစ်ပါးတိလာကျင့်သုံးခေါင်းဆောက်တည်တဲ့တိလာကုသိုလ်ကံစေတနာချမ်းမြေမြဲကြောင်းတဲ့တွင်တဲ့ဝါစုဝါကတော်မူကြကုသိုလ်တန်ဃာတော်ရှင်ကောင်းတို့ဤတိလာဂုံသမာတိဂုံပညာဂုံတို့ကိုအာယုံပြည့်ဝါသူသင်္ကန်းနဝကမအာဝန်စွန်နေသွန်ဆက်ကလူတန်းတဲ့ကုသိုလ်ကံစေတနာတရားနာပရိသတ်ပေါင်းတော်တော်ကောင်းတို့ကဓမ္မဒါနအနေအချင်းပဋ္ဌာန်းစာအုံးများလှူဒါန်းတဲ့ကုသိုလ်ကံစေတနာဤ
ဒီဒါနဒီသီလဒီဘာဝနာဒီနဲ့နေမြန်စောစွာရလွယ်ရောက်လွယ်မြတ်မောင်ပြုလည်းနိုင်ကြပါစေဂုံတော်ရဲ့လို့ပထနာအောင်စုပြုနိုင်ကြပါစေဂုံတည်းဒီရေစက်သွန်ချအမြဝလိုက်ကြသောအလုံးလိုက်စောဣဒံမေပုံညာ နိဗ္ဗာန်တ္တဘိဇယောဟောတုအရှင်ဖယသိဗ္ဗာန်တပည့်တော်များသည်ကံကိုယ်၎င်းကံဤကျိုးတရားကို၎င်းယုံကြည်ကြပါကုန်သည်ဖြစ်၍တရဏဂုံသုံးပါးနှင့်ရှင်ပါသောသီလတော်များတို့ကို ကျင်းသောခံယူဆောက်တည်ပြီလျင်ဓမ္မဝတ်မုံပိတကစာပေဖြန့်ချင်းရေမိသားစုနှင့်မိဘညီကိုမောင်နှမဆွေမျိုးဓမ္မမိတ်ဆွေအပေါင်းတို့ကဝါဇုတင်ငန်းအာယုံစွာ
Niswa Nawakama Asasita Ludambwaya Shabhyaduku Sirena Dungda Biatanyu Ludanya Bhagavi Asyampaya Ikaumudodhi Dabidodo Adwe Menyampunya Bodhinya I Ya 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 Chaubang Gaundi Shibhazida Asyampaya Yene Yaku Biubiu Damya Gudala I Abu Bhagago Ananda Gaiwin Jesu Doshe Migin Paginu Alaga Sayadakin Jesu Shinu Alaga Yemidane Asuyame Alaga Nado Dane Gajame Alaga Ngayedane Yamame Alaga Ijau Nai Nai Sao Sao Yue Neja Gunda Jau Sao Na Sidi Sao Na Eng Sao Na Chan Sao Na Myo Sao Na Yua Sao Na Do Sao Na Daung Sao Na Dadana Do Sao Na Sadhu Mahare Tavrinda Sashi Gonda Namya Naga Nabandu Alaga Adai Bhavaga Dosa Kegonda Mihang Paha Mohang Bhaha Suihang Myoha Bogu Bandu Alaga Yaku Bhava Nai Dosa Yue Bhava Deva Yang Shui Dwaja Gona Sui Myo Nyeku Maunama Mei Sui Dengaha Asa Shida Bogu Bandu Alaga Yanya Vadi Amyawai Lausangonda Veneya Dukhita Dukhita Dadawa Ananda Dodi Kudoshin Kamushin Shijagonda Dvidomyai Beweda Amyago Yajya Gauni Pshyajwe Vamyao Numa Dadu Daduhu Khaso Naindi Pshyajya Vase Gaunda Alom Yajya Damya Amya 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 Yura Muja Vagaunda Adu, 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 alo, jaja demya, mya, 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 yura muja bagola, adu, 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 alo, jaja demya, mya, mya, mya. Yura-muja-bhagola Dadu-dadu-dadu